រកកតអក្តូបាមនកកអាចរាំងលមីមនីសកេតំកំកោប្រោប្រាហកមីនងការាញិនេងគាន់តៃផោដៃកំឡាញ់ញ៉ងឯកលេងចៅឋានតំពមេប្រោកោក្រោះកបរានស្កបរានហោមេអនឡាញកកលេងសរៃរ៉ាហនកដៃណោដៃកឡាប់មេកតតំដេមដៃមកតោអដកកុំហាំកកៃផនចនអនតរៃផោសវេវេកងស៊ីវេណានមេក្លមតោឡាដកតសេតមាចោបោកោក្រោះកបរានស្កបរានហោមេអនឡាញហំជឺឡរ៉ាក្លោះហ្គួយចាប់ងូកកចរានលមីមនីសកេតំកណែមហនូកតៃផ្វ៉ាដៃតោញិនេងគួននេមអដកបតាផំប្រយយោតោញ៉ាងឯកលេងចៅភីអះណៃវ៉ៃអដកថានធម្មញិតោពមេប្រោសួគីរិនតលេងកកលេហាំឡរ៉ាឧតានសូនណៃញិលងហេក្លីប្រេនេងគួនកទេចាប់កកាយរេញិនេងគួនតោកៃខុងម៉ងពមេបោសោះម៉ាហៀងក្លុនថៃកំលេហដៀងម៉ងញ៉ាញិហដៀងប្រេនសៃណៅកោវតោហកេតបណានក្លុងក្លែងលខេឆាក់ឆាក់រានងកបាយបាយឡរ៉ាဤလူလူရဲ့ပြန်လဲထောင်ရေးလုံငန်းနေလောက်တိုင်းပြီးတဲ့အချိန်နေပြည်သူတွေအေးဆေးစွာပြန်ရောက်ဝင်ပြန်ကြံဝင်ရတယ်ပြန်နေထိုင်ဝင်ရတယ်ပြည်နေတဲ့အချိန်တွေခုရောက်မှာအဲ့ဒါကြီးကလုံးတင်တာဒါပေမဲ့အခုတော့ကျွဲမောင်းတော့အမောင်းတို့မောင်းချနေတဲ့အားကစစ်တပ်ရဲ့တခြားလုံးလုလာတဲ့အချိန်ပဲလို့ကျွန်တော်တို့ကသုံးသပ်ပါလိမ့်မယ်ဟာနောကဒိုင်နောဒိုင်ကလပ်တော့ရောက်ကရတီစာကုံကတဝရဲချမ်းတိုင်းမပါလေစောင်းကနေပြီးတော့ကညတိုင်ဖွားတိုင်းပွားကကြည်လက်ပန်းနေမှာတော့မနေတဲ့ချတာဘာကလောင်ဘာချိုကရာတလကညကလိုက်မှာဖောက်ချောဖောက်တလနေမှာတာကကျရန်ကောင်စီပနန်တော့မောက်ပါလို့ရညနေကွန်းတိုင်ဖွားတိုင်းချမှာရောက်ကပတာဖောင်းပြရရရကမကကရာလက်ပွားငင်စံကလံပန်းနေတော့ညအချမွန်တန်တာမှာရောက်ကဟော့မေစကလောက်ကတိုင်တော့ကဘာကတ်ပွားလက်ပွားငင်စံကလံပန်းနေမှာတာစိုင်းနောကပလန်ဟုတ်သားညီဒင်ကွမ်းတော့လမ်းလိုက်အားကတဲ့ငင်းချစ်ကလံပန်းတော့ဟုတ်သားမကဖိုင်ပန်းကပလိုက်အားလာတဲ့ကရက်စကပနန်ကတဲ့ချက်ကပရင်တော်ပန်ဟမ်းပလိုက်ကတော့တွန်တောက်ကတဲ့လမ်းလိုက်အွန်လိုင်းကတော့ခုပတန်ကချန်ကကရပ်တော့ကတော့စွက်ခေပတော်တော့ပေါ်မပြောက်ကဒါကကဝိုင်းကရာတော့တော့ညံခေတော့တော့စွက်ခေတဲ့တလိုက်အားကကျွန်တော်ပညာလာတဲ့ညညနေကွမ်းတိုင်ဖွားတော့ခေချောက်သန်းတမညီသေးစတော့ပေါ်မပြောက်မှန်ဒက်ကလွန်အပရင်ပတော်မတော့ဘက်ကပွိုင်းတိုင်းကွမ်းရက်တော့ကကလွန်စအားစကဲဒေါကကွမ်းတဲ့ပလိုက်အားတော့ကတော့ကစကဲတာဒီနောက်ဝစွက်ပေါ်တို့မှကောင်စီမနန်းမဲကလွန်ပတော်အားနောက်ညံကကဲရပ်ချောက်ကြရန်းမှမတော်စကြိုင်တန်းနေနေပမို့ကအတိုင်းချမစမ်တမ်လို့စွက်ခေကကအားကြရန်းလမိမနေစကဲတောင်းတော့မှန်ကကောင်းမစားရိုင်းတော့ကလည်းပိုက်ပိုင်းမှတော့လည်းနေမှာတာညနေကွမ်းမတော်လာကတဲ့အခွင့်တိုင်မှာဘောအွန်တရာစပယ်ဝဲအခွင့်တဲ့ပိုင်းမှာဘောပနန်းပွားတိုက်တော့ကကောင်းစီပနန်းဟာမှာစွက်ခေကကြရန်လမိမနေစကဲတောင်းကောစိုက်လာမှာတဟုံမှန်တော့ဟာမှာရေမကြီးတောက်တော့တော့ကပိုက်ပိုင်လာတာအခုကတဘောဘီးနေရဖြစ်တယ်ကျွန်တော်တို့တိုက်ပွဲရှင်ရစီဝေးဆောင်ရှိတယ်သူတို့တကောင်ချင်းကောက်ဖို့ဆိုတာကလက်ရှိကမဖြစ်နိုင်တဲ့စကားပေါ့နော်မဖြစ်နိုင်တော့ဘူးသူတို့ကတကောင်ချင်းကောက်ဖို့တကောင်ချင်းကောက်ဖို့ဆိုတာလက်ရှိတကောင်ချင်းကောက်ဖို့ဆိုတာကလက်ရှိဘောနော်သူတို့ဒီဘောနော်ဒီတေကြတဲ့နေရာကြီးသူတကောင်ချင်းကောက်ရတယ်မတေကြတဲ့နေရာတကောင်ချင်းကောက်လို့မရဘူးပေါ့လက်ရှိကအခုဒီကြီးကဘောနော်တဘောဘီးနေကမညော်မမဲနဲ့ဖြစ်လာတာဆိုတော့အဲ့ဒါကိုကျွန်တော်တို့ကမူလချင်းချင်းပြန်ရောက်ပြီးတကောင်ချင်းကောက်ဖို့ဆိုတာလေလုံးမလုံးမဖြစ်နိုင်ဘူးเนาะဒါတော့သူဖြစ်ချင်တာကိုသူပြောနေတာပေါ့ခင်ဗျာကရက်စကပနန်ကတဲ့ညာငယ်ကလေးချောက်အကားရတဲ့ဘက်ကတော့ကြောက်အထိကစွက်ခေတဲ့တလိုင်းအကောက်ကစွန်ရန်ရချောက်ကုံကောက်ကပုတ်ထကရာမနေပမွိစွက်ပရင်ခေပတမ်တာတော့ကဟရိုင်ပွိုင်းကအာနုံကဟမ်လောဒါကကုံမရမ်ရဲညေခကပရင်နေကွမ်းငေးတော့ကတဲ့အခွင့်တဲ့ချိုင်းမှာမိုက်ဖောအွန်ဒရိုက်စပယ်ဝဲတော့ကကောင်းစီဝင်းနေတက်ကလင်းဆာစွက်ခေကောက်ကြရာလမိမနေဆိုင်တော့ကတဲ့မိကေတော့ကြောက်စွက်ပရင်နေကွမ်းတော့တော်ရဲကောက်အားတန်းနေတော်တာကဟိကလစ်လောက်အားတဲ့